season ni ada apa? Ya bi itu boleh di jumpa muka, aduh pun yang lumi pi lumi super. Dah mami ada juga jeli le, pi biro arali ni sabiu kira. Ni ala di campur ni pada lah, tawan ciba, tawan ciri lu beku, kan ibu biro lili saja, alu lupa, akhirnya satu time pi biade, pi sen biade. ใจเขยเลยใจเลยใจเดียสุดแล้วอะคูเปลี่ยนเลยสุดเปลี่ยนคุณยามเลยสุดอะคูตัดสินใจหนีจ้าบอกสิอะคูรับบ่เป็นเงี้ยเลยยังวันตาบ้านเหรอตั้งคุยเองตั้งคุยเองอีจ้าไม่อีจ้าไม่อีจ้าอันนี้บอกป๋อเนาะว่าก็ทุ่งเดียดตัดสินนับบ่เยอะมาเจอหน้าอุตัดสินตับบ่เยอะปีดัวร์มาช่วยสุดกันตัดสิน อะไรบ้างเนาะยังนั่นตรงมือด้วยอะไรเนาะเนี่ยซีด้วยยังรวยโน้ยอะไรมีอะไรการมีอะไรสวยเนาะเชื่อมาปองนี่เปลี่ยนตรงทางเลยแต่เจ้าของโน้นเนาะหน้าเอาเนาะแต่เจ้าเราสั่งว่าสั่งเสร็จเดินสาวถ่ายไปที่อันนี้หุ่นยันเลยเจ้าแต่ก็เจ้าของน้าบัวลีเปลี่ยนเลยยามมาโมลูดูช่วยมาเลยลาบีว่าอาเป็นเนี่ยแต่เช่นเดียวไรสูงแนวเลยสวยยันไหนเนี่ยแต่เช่นเดียวอยู่ไปช่วยได้เลยกงลุงสวยเนาะเนาะเปลี่ยนเลยนุ่มผิวตาเนาะแต่มีเด
တို့ချင်းငယ်ရွှေပြီးကားတွေချင်းလေးရှိတယ်အဲ့ဒါကလည်းချင်းငယ်ကိုပိုင်းတချင်းလေးပါပဲအဲ့တော့တောင်းချရသည်တို့နောက်ပြီးတော့ကုကူရင်ရောက်ပြီတို့တချင်းလုံးကတက်ကတူနောက်ပြီးတော့ချင်းငယ်ကတော့ကိုချင်းငယ်ယူထားတဲ့ချင်းလေးကတော့ဥဝင်းဥဆိုတော့တချင်းဟိုကကြောင်းတုံးကဆိုတဲ့ချင်းလေးလေအဲ့ဒီချင်းလေးချင်းငယ်ကပြန်ကြိုက်တော့ချင်းငယ်ကအဲ့ချင်းလေးဆိုချင်းနေဆိုပြီးတော့သူတို့ request လုပ်တော့သူဆိုခိုင်းနေတော့ချင်းငယ်အားလုံးလေးပုတ်ပေါ့နော်လေးပုတ်ရင်တော့ group song တစ်ပုတ်ပါမယ်ချင်းလေဒီစရုံနေရအမှုပညာရှင်ဖြစ်တဲ့အတွက်ကြောင့်မလို့ပို့ပြီးတော့ပါဝင်သင့်နေပြီးရဲ့အခါကျတော့တကယ်တမ်းလဲကိုကဒီရီလမ်းမပေါ်မှာရှောက်ခဲ့ဘူးတဲ့သူဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီရဲ့ခံစားမှုကအရန်ရှိတယ်ပေါ့နော်ဒါကြောင့်မလို့ဒီပွဲကြီးမှာအခုလို့ပါဝင်ပြီးတော့ဒီဆိုခွင့်ရတဲ့အတွက်ကြောင့်မလို့အရန်လဲဝင်တာတယ်ဒါကြောင့်မလို့လဲပါဝင်ပြီးဒီဆိုဖြစ်တာပါပကံလမ်းဘေးရအကြောင်းရဲ့အငွေအသက်တွေဖုံလွှမ်းလို့ဟိုနားထောင်တဲ့လူတွေကအကြောင်းလွမ်းသွားအောင်နောက်ပြီးတော့အကြောင်းပွဲတည်တန့်တန်တန်ကလေးလည်းဖြစ်အောင်ဆိုတော့ရွေးချင်းနဲ့ဝိုင်းဝန်းပြီးတော့ပုံစံလေးတစ်ခုတတ်မှတ်ပြီးတော့အဲ့ပုံစံအောက်မှာပဲအကောင်းဆုံးဖြစ်အောင်ဝိုင်းကြိုးစားနေကြတာပေါ့ဟုတ်ဝါဒောဘာ